အေရီတိုင်းမြောင်မြောင်မြို့နယ်ရှိဖျားတူးဖော်ရရှိတဲ့လေကွင်းတွေကရေတွေကိုဒေသခံတွေကခတ်ယူကြလို့ရေတွေကုန်ခန်းသွားပေမဲ့လည်းမြေကြီးတွေပါခတ်ယူနေတယ်လို့သိရပါတယ်။အေရီတိုင်းမြောင်မြောင်မြို့နယ်ကျွန်းထိပ်ကြီးရွာမှာဖေဖော်ဝါရီလ24ရက်နေ့ကလေကန်သင်းပေါက်ရာကတဆင့်ရှေးဟောင်းဖျားရုပ်ပွားတော်တစုတူးဖော်ရရှိခဲ့ပြီးနောက်အဲ့ဒီလေကန်သင်းအတွင်းကရေတွေကိုကင်ဆာပေါင်ဝင်ယောဂပြောက်တယ်လို့ဆိုပြီးခတ်ယူတောက်သုံးနေကြတာဖြစ်ပါတယ်။မြေကြီးတွေကပေါ်လာတဲ့ဖျားဖြစ်တာကြောင့်ပေါ်တော်မူဖျားအဖြစ်ဒေသရင်းနာမည်ကြီးသွားပြီးယနေ့ရဝေဖျားမှုတွေနဲ့စီကားခဲ့ရာလေတွေကနောက်ကျနေတဲ့ရွှေရည်တွေကိုအလူရက်ခတ်ယူတောက်သုံးကြလို့အခုခါမြေကြီးတွေပါခတ်ယူနေကြတာဖြစ်ပါတယ်။အဲ့ဒီလေကွင်းတွင်းကရွှေရည်တွေမှာပေါင်းသက်ဆေးတွေပေါဝင်နိုင်တယ်လို့၎င်းရွှေရည်တွေကိုတောက်သုံးခြင်းအဖြစ်ယောဂမပြောင်းရုံသာမကကျန်းမာရေးအနေပါရှိနိုင်ပါတယ်။ကျွန်တော်တို့အေရီတိုင်းသားတွေကကိုယ်ွယ်ယုံကြည်မှုနဲ့ပတ်သက်ရင်ဝင်စားမှုများတယ်။အခုလိုယောဂပြောက်တဲ့ဆိုတဲ့ရေမန်းတွေဖျားပေါ်တယ်ဆိုတာတွေကလည်းနှစ်ပေါင်းများစွာကလေးကမကြာခဏဖြစ်ပေါ်တတ်ပါတယ်။ကိုယ်ွယ်ယုံကြည်မှုကိစ္စတွေဆိုတော့ပြောရတာသတိထားရတယ်။ဒါပေမဲ့အခုလိုလေကွင်းတွေကရေတွေကိုတောက်သုံးတယ်ဆိုတာကတော့ညံနဲ့စင်ញင်တဲ့တယ်လို့ပဲပြောချင်တယ်လို့အေရီတိုင်းသားတူကမှတ်ချက်ပြုပါတယ်။လေကွင်းနဲ့ထိစပ်နေတဲ့အတွက်အဲ့ဒီရေထဲမှာစိုက်ပျိုးရေးသုံးဓာတုပိုးသက်ဆေးနဲ့လက်မြင့်ဩဇာတွေပျော်ဝင်နေနိုင်ပါတယ်။အဲ့ဒီဓာတုပစ္စည်းတွေဟာကင်ဆာကိုပျောက်စေဖို့ထက်ကင်ဆာကိုပိုဖြစ်စေနိုင်ပြီးရေရှည်တောက်သုံးရင်ကြောက်ကပ်ပျက်စီးတာနဲ့အသေးချောက်တာတွေဖြစ်စေနိုင်တယ်လို့သိရပါတယ်။လမ်းမေးရေမြောင်းဟာပတ်ဝန်းကျင်ကနေစီးဆင်းလာတဲ့အညစ်အကြေးပေါင်းစုံဥပမာခဲပရာစတဲ့သတ္တုစိတ်တွေစုဝေးရနေရဖြစ်ပြီး၎င်းစိတ်တွေဟာခန္ဓာကိုယ်ရဲ့အာယုံကြောစနစ်ကိုထိခိုက်စေနိုင်ပါတယ်။မြောင်များမျိုးနယ်မှာဖြစ်ပေါ်နေတဲ့ဒီအခြေအနေကဘာသာရေးရယုံကြည်ကိုးကွယ်မှုကိုလေးစားပေမဲ့ကျမ်းမာရေးရှုထောင့်ကနေကြည့်ရင်တော့အလွန်စိုးရိမ်စရာကောင်းပါတယ်။လမ်းမေးရေမြောင်းနဲ့လေကွင်းဒီကရေတွေဟာတာမန်မျက်စိနဲ့ကြည့်ရင်တော့ညစ်ပတ်နေပါတယ်။စေပညာအရတောက်သုံးမှုမသိတဲ့ရေစင်းထဲမှာပေါဝင်ပါတယ်လို့ဒါကြောင့်ပြည်သူတွေအနေနဲ့ယုံကြည်မှုကြောင့်တောက်သုံးတာဟာစိတ်ပိုင်းဆိုင်ရာနှစ်သိမ့်မှုရနိုင်ပေမဲ့ယောဂဘူးရှိတဲ့ရေကြောင့်ရုပ်ပိုင်းဆိုင်ရာမှာအသက်အန္တရာယ်ရှိတဲ့အထိဒုက္ခရောက်သွားနိုင်တယ်လို့သတိပေးပြောဆိုကြပါတယ်